ဖျော်တီဗီတင်းမှာစီစဉ်ကကျေးဇူးပါတယ်ဖျော်တီဗီစီစဉ်လေးကိုမဲခင်ပြရစုမျိုးဝါရှိတဲ့ဒီစီကနေတိုက်ထုံးပေးပေးပါပြီကျွန်တော်ဒီနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ခံထားတဲ့ဦးဝင်းမြင့်ဟာသမ္မတအဖြစ်ပြည်ထောင်စုလွှတ်တော်မှာကျန်းသက်စွာကျင်းပသွားတယ်ရိုက်တာသတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့အမှုကိုလိုက်ပေးနေတဲ့ဥပဒေအကျိုးဆောင်ဖွဲ့မှာနိုင်ငံတ
ตำราเพียบปฐมาสงเปียวจาเรเมงกุเนมาโรနိုင်ငံမှာတရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်တည်မြဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဒီမိုကရေစီဖက်ဒရယ်ပြည်အောင်စုတည်ဆောက်ရေးစတဲ့ပြည်ပြောင်းလဲအတွက်လိုအပ်ချက်တွေကိုထည့်သွင်းပြောကြားခဲ့ပါတယ်ခရီးသစ္စာပြည်ပွဲကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အစိုးရအဖွဲ့ဝင်ကြီးပဲလွတ်တော်ကိုယ်စားလှယ်တွေကော်မရှင်ဥက္က
ตำรวจยงอ่ะมาชลาตรงเส้นนี้ส่วนเนี่ยที่กินมาจีนอาจจะทุบยันไล่ไปเลยตำรวจเขาอุทิศเจ้าเนี่ยมาตำรวจเตือนเมียกูทุบไปไล่ไปเลยเพื่อที่พวกเชี่ยงอุลีป้าอยู่ตากากวยในลงจอยกังสีเพื่อเว้นเสียเสียอุบาร์เลยกาลงลูกคอเลยกังสีมาตำรวจกากวยอุจิเชียวดูดีตำรวจกากวยอุจิเชียวเนี่ยกาจุกกาแค่เนี่ยกากวยพี่เดียเนี่ยเสียยาวันจีป้าเว้นแต่พักการเนี่ยดูตำรวจเดียวอารมณ์ชายอ่ะป้าเว้นนับเชื่อไปเลย ยามาในงานมาในงานดอกลูกเวชเอวบดีเนี่ยที่อาศัยสุขคันทายาเดไรเตสในดอกเนียวกัวลุงเนี่ยกูจะสู้ดูมุกไล่ปีนี่เลยอุบลีจูสองพ่อมาในงานการลูกคุยชินีอามากลุนีเลยป่าวลาวีอามากลุนีฮะอีเวนในงานก็ยาสีดีลูเนสเวโกลุมโยตงตะเพียงหูเนี่ยไอ้สุดที่จอยบอกที่อาศัยทายาหมู่อีจีในงานมาแพนซีที่อาศัยสุขคันทายาเอลเจซีวาอิงเลยปังก์อีจีลุมโยกันในด้านในงานดาโมฮัมเมตฟามีเอหมู่ เพราะวิหารราชีฮองเพียจ้าในเมืองเนปตะโลกัมพูชาในงานก็ไทยในงานก็ที่อาศัยสุดเลยหมู่ซาเลกบาจอหมู่ยาบยาโกไลเบกตุพิบิโอในเมจอฮอลลีวูดเมนดาจอชบลูนีเอสในเล็บพิบารีในขณะที่ในอินเดียมามุสลิมยูตาเซียโกลงจอยที่เป็นวันนี้ดีต่างกันที่ชัวร์แต่เพียงแค่เดือนเดียวสองแสนพอเท่านี้กัวลุนเนกูจะสู้รู้ในทางสกุลคุณดิเซมาลาเซเนียในดงอาเพนซิเคียบิโอในงานดอลลูเวชเอวบรีเนียที่อาศัยสุขันทายาบารี ตัวกูสุดสวยทายมุ่งด้วยแต่ที่มาขายลงเนี่ยด้วยที่มุ่งกูสุดสวยจะไม่ได้แม้เนี่ยลูกเบบูที่นี่เราตัวเองจูสังสินในด้วยกันที่อายุงูเต็มยากแค่ไหนดูเลยที่อายุงูเล็กแค่ท้าบีโอชีวิตแบบเทมาส่งเพียงไม่รู้ยังไงอะไร มาจากเงี้ยมาพูดหน่อยอเมริกันเซ็นเตอร์ที่กูดีกรีมาที่นี่มีเดียร์อยู่เนี่ยประมาณสองไม่สิบปีกันไปเลย แต่ก็มีเนี่ยตัวเหมือนแล้วมาพูดถ่ายอเมริกันแสดงห้องอันนี้แต่ก็ตัวใหญ่ตาแล้วเนี่ยอีอาร์แลนด์จำบุญเนี่ยเจ้าเนี่ยคนอะไรดับเสียไปเลยอาจจะพูดถ่ายที่อเมริกันแสดงที่หาส่วนอีสแสดงห้องมาแทบปูพี่อ๋อพี่สงกาวมองสามเอ็ดท่าตัวแล้วยังลีลาตัวเองก็ติดใจนิพิญญาเรื่องพี่อ๋อพัชรีลาเราอยากเอาเงินซื้อเส้นท้าไว้ซาจิได้มาส่วนเลยลีลาพัชรีเสียสาวเปล่าตอนนั้นทางจอชีพี่อ๋อก็มีแต่เลือดตัวพี่อ๋อแค่เนี่ยอังกฤษสัต
ဒီနေ့ကတော့ဒီနေ့ကနေစနေနေ့အထိမနက်9:00နာရီနေ့နေ့လေးနာရီအထိပုံမှန်ဖွင့်လှစ်ထားမှာလည်းဖြစ်ပါတယ်။ ထိုင်းနိုင်ငံတွင်းကို၂နိုင်ငံသဘောတူစာချုပ် နှစ်ဆက်ခုနှစ်ယောက်ကတော့ထွက်ပြေးလွတ်မြောက်နိုင်ခဲ့ပြီးတော့လွတ်မြောက်သူအများစုဟာကားရှိပိုင်းမှာလိုက်ပါလာတဲ့သူတွေဖြစ်တယ်လို့ထိုင်းရာရှိရဲကပြောပါတယ်။ဒီလိုသွားအများစုကဘကိုးတိုင်းကြောင်ကြားမြို့နယ်ကနေလာပြီးလွတ်လပ်တာဖြစ်ပြီးတော့အများစုကအမျိုးသမီးတွေလည်းဖြစ်ကြပါတယ်။
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ဒီကမတော်တဆမှုကြောင့်လူတို့ချို့တေဆုံးရတယ်လို့တချို့ခီးတွေတွေကဆိုရင်ရွှေပြောင်းချေချလာတွေ့တင်လာတဲ့တခြားမီနီဘတ်ကတဲ့စဉ်ဝင်တိုက်မီပြီးတော့တေဆုံးသွားခဲ့ရတယ်ဖြစ်တယ်လို့အိတ်တာပြည်နယ်စီးရင်ကိုပို့ဆောင်ထားရပါတယ်ဒီကမတော်တဆမှုကြောင့်လူတို့ချို့တေဆုံးရတယ်လို့တချို့ခီးတွေတွေကဆိုရင်ရွှေပြောင်းချေချလာတွေ့တင်လာတဲ့တခြားမီနီဘတ်ကတဲ့စဉ်ဝင်တိုက်မီပြီးတော့တေဆုံးသွားခဲ့
ကမ္ဘောဒီးယားမှာအီဝဲနိုင်ငံနေဆက်ကနေတူရကီနိုင်ငံဒေးကိုတရားမဝင်ဝင်ရောက်လာတဲ့အာဖဂန်ပါကစ္စတန်နဲ့အီဝဲနိုင်ငံကရွှေ့ပြောင်းလို့သွားရတဲ့ပါဝင်တယ်လို့အစိုးရပိုင်အာနာဒိုလူသတင်းဌာနကပြောပါတယ်လူစစ်တေးရောက်ဆက်နေဒီမီနီဘတ်ကားထဲမှာအမျိုးသမီးတွေပါဝင်လူပေါင်း50ကျော်တည်ဆောင်လာတယ်လို့လည်းအာနာဒိုလူသတင်းဌာနကပြောဆိုထားပါတယ် အမေရိကန်တပ်မတော်တွေကိုရုရှားကနေနှင်ထုတ်တာမှာဘယ်လိုခိုင်မာတဲ့အကြောင်းပြချက်မှမရှိဘူးလို့အမေရိကန်ပြည်သူကကြားသာပေးတဲ့လုံကပြောဆိုလိုက်ပါတယ်ရုရှားတို့ရဲ့ဒီလုပ်ရက်ကအမေရိကန်ရုရှားဆက်ဆံရေးကိုပိုပြီးတော့ဆိုးရွားသွားစေတယ်လို့သမ္မတအင်ပီတော်ကကြားသာပေးတဲ့နောက်ပိုင်းမှာကြေညာချက်ထုတ်ပြန်ပြောဆိုထားပါတယ်ဗီဒီအမျိုးပေါ်မှာရုရှားတို့ကျူးလွန်တဲ့တိုက်ခိုက်မှုကိုတုံ့ပြန်တဲ
ကိုင်းထွေးဆောင်ရွက်သွားမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ရုရှားတန်တမန်အယောက်60ကိုအမေရိကန်ကနေနေထုတ်ပြီးတဲ့နောက်ရုရှားကနေလက်ထုတ်ပြန်တဲ့အနေနဲ့အမေရိကန်တန်တမန်အယောက်60ကိုရုရှားနိုင်ငံတွေကနေထွက်သွားဖို့နိုင်ငံသားရေးဝန်ကြီးဆာဂျီလာရော့ကပြောဆိုရဲ့ပေါ်အမေရိကန်ဘက်ကတုံ့ပြန်ပြောဆိုလိုက်တာလည်းဖြစ်ပါတယ်။ အမေရိကန်နဲ့တောင်ကိုရီးယားနှစ်နိုင်ငံကြားကုန်သွယ်ရေးသဘောတူညီချက်ပြန်သုံးသပ်မဲ့စီစဉ်ကိုဆိုင်းငံ့ထားမယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကချင်းချောက်ပြောဆိုလိုက်ပါတယ်။နျူကလ িয়ার လက်နက်ဖြတ်သိမ်းရေးမြောက်ကိုရီးယားနဲ့သဘောတူညီချက်တွေရလာချိန်ထိတောင်ကိုရီးယားနဲ့ကုန်သွယ်ရေးသဘောတူညီချက်PCR အကောင့်ထည်ဖော်မဲ့ကိစ္စကိုရွှေ့ဆိုင်းထားမယ်လို့အမေရိကန်ပြောင်စုအိုဟိုင်းယိုပြည်နယ်မှာကြာတာပြည်နယ်ကပြောဆိုတဲ့မင်းကွန်းထဲမှာသမ္မတထရမ့်ကပြောသွားပါတယ်။ တောင်ကိုရီးယားနဲ့ကုန်သွယ်ရေးသဘောတူညီချက်ရဲ့ဆိုင်းထားရတဲ့အကြောင်းရဲ့အသေးစိတ်ကိုတော့သူကပြောမသွားပါဘူး။အမေရိကန်နဲ့တောင်ကိုရီးယားနောက်ဆုံးကုန်သွယ်မှုသဘောတူညီချက်ကိုသူ့အနေနဲ့တမိုးထားကြောင်းနဲ့အားလုံးမျှတဲ့ဆက်ဆံရေးဖြစ်ဖို့လိုလားတဲ့အကြောင်းလည်းပြောဆိုသွားပါတယ်။ တရုတ်နိုင်ငံတော်ကောင်စီဝယ်ရန်ကြီရှင်နဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်တို့တောင်ကိုရီးယားနိုင်ငံဆိုးမျိုးတော်မှာသမ္မတအင်ဒီသမ္မတအင်တော်မှာဒီကနေ့တွေ့ဆုံမှာဖြစ်ပါတယ်။ဒီသတင်းပတ်အစောပိုင်းမှာပဲမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့တရုတ်သမ္မတရှီချင်ဖင်တို့တွေ့ဆုံမှုရဲ့နောက်ဆက်တွဲဖြစ်ဆွေးနွေးမှုအတွက်မစ္စတာယန်ကဆိုးမျိုးတော်ကိုမနေ့တုန်းကရောက်ရှိလ
Jabari. Korean and Nangan Gowns on the Lame Tay Sunny Wego, never Salonga, Gowns and Jabio, the Sunny Wagani, Tuja Yala de Topola with Nolan at Jalan Pilso Tawari. Yeshu Crito, Shimpian Tanya Yanni, Easter Sunday Madanga Domia Lumare, Crito, Gazin de Ne. Good Friday go Korean Bada Winnie, Yung Jita Wenhu Ya, Tame Boy, Jimba Javari. Australian Nanga City New, St. Andrew's Pia Jang Male, Sudan Boy, Jimba Javari. India Male, the Good Friday address, Sudan Boy, Jimba Niyama. Mumbai Muka, the Wenyong Jitu Diokaro, Ludadu to a Crito and Nina Kanga Arigo, Good Friday Niga, Computer Jang Pio Pia Bari. Easter Boy on Nima, Midazu, Song Dui Jadalo, Listen Neta, Yeshu Crito, Pianet, Shimpia, Tamil Che, Easter Baza Inigo, Vatican Nandora, St. Peter's Grandma, Jimba Jadalo, Ringa Bianzu Male, Imidoma, Taran Midazu Riga, Klingerin at two, Easter Sunday Puedo, Jauka Wegule, Jimbali, Sita Javari.
ဒီနေ့ကတော့ဒီကနေ့ပဲကလေးတစ်စာပြလိုက်ပါပြီ တမရအဖြစ်ပထမဆုံးပြောကြတဲ့မင်းကွန်းထဲမှာတော့နိုင်ငံမှာတရားဥပဒေစိုးမိုးရေးအမျိုးသားပြည်နယ်တည်မြဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဒီမိုကရေစီဖက်ဒရယ်ပြည်အောင်စုတည်ဆောက်ရေးစတဲ့ပြည်ပြောင်းလဲရေးအတွက်လိုအပ်ချက်တွေကိုထည့်သွင်းပြောကြားသွားပါတယ်တမရနဲ့ဒုတမရနှစ်ယောက်တို့ရဲ့ကတိသစ္စာပြွေးအကြောင်းနေပြည်တော်မှာတွားရောက်ပြီးတော့ကိုယ်တိုင်သတင်းယူခဲ့တဲ့ကိုဇော်ဝင်းနိုင်ငံ
Yalajare, Tamara Uimine, Dutamara, Naupchitare, Umiswine, Henry Vantiruye, Gritisab, Uwego, Tigname Senaiga, Bidonzu Lodoma, Chimbagerava. ကျွန်ုပ်ဒီပြည်တော်စုတမမြန်မာနိုင်ငံတော်ဂျုံးဟာပြည်တော်စုတမမြန်မာနိုင်ငံတော်ဂျုံးဟာနိုင်ငံတော်အားနိုင်ငံတော်အားမိမိအသက်နှစ်ကိုယ်ကိုမိမိအသက်နှစ်ကိုယ်ကိုအတင်းဒီဟုအတင်းဒီဟုလေးနဲ့ဒီကြီးစွာကြီးညာ၍လေးနဲ့ဒီကြီးစွာကြီးညာ၍ရိသစာပြုပါသည်ရိသစာပြုပါသည်ခရစ်သစ်စာပြုဝယ်အပြီးတမရအဖြစ်နဲ့ပထမဆုံးအကျိန်နိုင်ငံတော်ကိုပြောကြတဲ့မင်းကုန်းအတွင်း တိုင်းပြည်မှာပြည်ပြောင်းလဲမှုတွေလှုပ်ဆောင်မှုလိုအပ်နေတဲ့အချက်တွေနိုင်ငံတကာကမြန်မာနိုင်ငံကပေါ်အထင်မြင်လွှမ်းမှားမှုခံရရတဲ့ကိစ္စတွေအပါအဝင်တိုင်းပြည်မှာရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုလွယ်လင့်တကူဖြေရှင်းနိုင်မှာမဟုတ်ပေမဲ့သူ့အနေနဲ့အစွမ်းကုန်အားထုတ်ပြီးဆောင်ရွက်သွားမယ်လို့တမရဦးဝင်းမြင့်ကထည့်သွင်းပြောကြားခဲ့ပါတယ်ပြည်တော်စုအစိုးရရဲ့ဦးစားပေးရည်မှန်းချက်
ပြည်သူများရဲ့လူမှုစည်းဝါးဘဝတုတ်တက်မြင်မာရေးနှင့်အမျိုးသားပြန်လည်တည်မြဲရေးနဲ့ပြည်တွင်ငြိမ်းချမ်းရေးသုံးဒီမိုကရေစီဖရဲပြည်တော်စုကြီးတိဆောက်ရေးအတွက်အခြေခံအုတ်မြစ်ဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတို့ကိုဥတီကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ် လက်ရှိချိန်ဟာပြောင်းလဲမှုကိုဖော်ဆောင်စေကာလဖြစ်တာကြောင့်တိုင်းသူပြည်သားတွေနဲ့ပြည်သူဝန်အားလုံးရဲ့ပုံစံကျနေတဲ့အတွေးအမြင်တွေကိုပြုပြင်ပြောင်းလဲဖို့လိုအပ်ကြောင်းလဲသမ္မတဦးဝင်းမြင့်ကတတိပေးပြောကြားခဲ့ပါတယ်ပြုပြင်ပြောင်းလဲမှုနှောင့်နှေးနေတဲ့ဌာနဆိုင်ရာအဖွဲ့အစည်းများကိုကြက်မှတ်ရပါလိမ့်မယ်ရင်းရိုင်းနေတဲ့တရားစီရင်ရေးကိုတက်မှတ်ရပါလိမ့်မယ်အဂတိလိုက်စားမှ
Sitting Kawa Yava Lime Muye Sewagu Pomo Nini Yava Lime Tapin Tinse Kangere Leam Yi Pianle Yashi Yoji Ninaji Yashi Dugu let some Tama Pite Tetum Jagabare Ucho Ye Ubri Puyene Tiasi Ye Sare Nangadoya Mananji Toya Nidu Yepare Trimidia Lula Queen Yashi in a Patelule Tetum Jagabare Pidure Nari Yes, he repeated. Three media re Kanganagu, Lena Tajabu, Genoru, a low jew Puyame, Nanganu Nanganaru, Pidu Manangu, Lemia Pujabu, the Satimabe, Taiton Pujaluare Nanganagaya Lema, Nangaye Pungi, Pianle Taupala, on Sele Tusa Mapite, Joni Sinene, Agri Lazamurigo, Tapi. Sarita man and came out on Juban Sanya Jayama, Pichangule, Tetum Jagabare. A take a yin sign, Jung Dugia, a Kerigo, Tingaza, you be, Dandu Bidari, Lula, Downtown, Democracy, Net, Luquin, Yashi, Etue, Juban Sanya Dama Pite, Chone, Piduri, Ninjin, Twigine, a Pion Lady, Miawatin, Twimine, Piduri Net, do Juban Sanya Dama Elule, Nigunu Nine, Tamara Uiminga, Pio Jagabare. ငယ်တော်သမ္မတတွေဦးဝင်းမြင့်ကသူ့ရဲ့ပထမဆုံးမိန့်ခွန်းထဲမှာတိုင်းပြည်ပြုပြင်ပြောင်းလဲမှုတွေကိုထင်သလောက်ဖော်ဆောင်ပေးနိုင်ခဲ့ခြင်းမရှိတဲ့အပေါ်သူတစ်ဖြစ်တော့လူခွင့်ရင်းနဲ့ဆိုင်တဲ့ကိစ္စတွေမှာပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်ပေးနိုင်ခဲ့ခြင်းမရှိတဲ့အပေါ်ငယ်ငယ်ရေးခက်ခဲတဲ့ကြောင့်မိန့်ခွန်းထုတ်စရာတွေဖြစ်နေတာကြောင့်သမ္မတတွေဦးဝင်းမြ
lên này
ပါဖြစ်လို့ဒီလွတ်တော်မှာဥရဒံဝင်ပြဿနာခါမှာပြဿနာမျိုးစုံကိုလည်းသူကြားသိနေဝိညာဏရည်ဖြစ်စုံမှုတွေပေါ်လည်းသူကြားသိနေရတယ်နောက်တိုင်းပြည်မှာဖြစ်နေတဲ့လေယာဉ်နဲ့ပြဿနာတွေပေါ်မှာလည်းဒီတရားယုံကြီးကလေသမားတွေထောင်ချပြည့်တဲ့ပြဿနာတွေကိုလည်းသူအလေးထားပြီးပြောနေအဲ့တော့ဒီနေ့သူ့ရဲ့အဆိုဟိုပါပဲသမဏမိန်ကွန်အခြေပြုမိန်ကွန်ဟိုကျွန်တော်လေ့လာသုံးသပ်ကြည့်ရဲ့ခါမှ
ဒီတော့ရဲ့ချီမင်းကိုကြားရတဲ့မှာကျွန်တော်တို့ချစ်သွားမယ်လာလာပေါ်မှာအကောင်းမြင်သဘောမျိုးနဲ့ကြည့်ရင်တော့ညွန်လဲအားထားနိုင်တယ်လို့ပဲကျွန်တော်ဆိုရမှာဖြစ်ပါတယ်။ကောင်းပါလေမိကွန်းကတော်တော်ပြောကဘာပေါ့တော်ပြေဆုံးပြီးတော့ ပြီးသူတို့လည်းဟုတ်ပေါ့နော်ဟုတ်ကျွန်တော်လည်းဟုတ်ပေါ့ဒါပေမဲ့လို့ဆက်ပြီးတော့ကျွန်တော်မျှော်လင့်တဲ့အတိုင်းဆက်လုပ်သွားတိုင်းပြည်တိုးတက်ဖို့အတွက်လေအဲ့တော့မျှော်လင့်နေဒါပေမဲ့ကြည့်အောင်ကြည့်ရမှာပေါ့နော်ဒါလေးပဲကျွန်တော်ပြောချင်တယ်ကောင်းတယ်ကောင်းတယ်သို့တော်လည်းပဲမိုးမတန်လဲပြီးသူရသွားနိုင်တယ်ဒါပေမဲ့လို့ ဝင်းဝင်းနေနေတော့လုံနိုင်မယ်လို့ယူဆတယ်ဒါပေမဲ့အခြားကန့်သတ်ချက်တွေအများကြီးရှိနိုင်တယ်လို့လည်းကျွန်တော်မြင်နေတယ်။နော်အင်ဗစ်ဘယ်ဖက်တာစီအများကြီးရှိရတဲ့ကြောင့်ဝင်းမျိုးကျွန်တော်ယုံကြည်တဲ့တိုးတက်အောင်လုပ်မယ်လို့ဒါပေမဲ့လို့အခက်အခဲတွေအများကြီးရှိနိုင်တယ်။တိုင်းပြည်ကောင်းဖို့အတွက်ပြောတဲ့မိကုံးလို့ပဲဟိုမြင်ပါတယ်ကျွန်တော်တို့။အခုရကိုနိုင်ငံရဲ့သမ္မတပဲ။ကိုတို့တ
ဟိုထားဆောင်အဲအခြေအနေရတာတော့ဟိုခင်ဗျားတို့အားလုံးလည်းသိတဲ့အတိုင်းပဲလေဒီကဲကာလတွေကတော့အမှန်ရှုပ်ထွေးပါတယ်အဲရှုပ်ထွေးတယ်ဆိုတဲ့နေရာမှာလည်းပဲတကယ်အပြစ်မှန်နေနဲ့တကယ်ဟိုအပြစ်မှန်အတိအနေနဲ့အနေထားတွေဟိုထုတ်လွှင့်မှုတွေအဲနားလည်မှုတွေကလွယ်မောင်းမှုတွေအများကြီးရှိခဲ့တယ် အဲ့တော့ဒါတွေကလည်းပဲတဖြည်းဖြည်းနဲ့တကယ်အပြစ်မှန်နေတကယ်ဖြစ်ခဲ့တဲ့အနေအထားတွေလက်ရှိအခြေအနေတွေဒါတွေကိုတဖြည်းဖြည်းနဲ့အခုနားလည်လာတဲ့သိလာတာနဲ့အမျှအဲကျွန်တော်တို့ဟိုရဲ့ဒီခုနရှုပ်ထွေးမှုတွေကလည်းပဲတဖြည်းဖြည်းပြပြောက်လာမယ်လို့ကျွန်တော်ဒီလိုပဲယုံကြည်တယ်ဒီအပေါ်မှာအခုနိုင်ငံတော်သမ္မတရဲ့အဲနိုင်ငံတော်သမ္မတအသိရဲ့ဆောင်ရွက်မှုတွေကလည်းပဲတကယ်ကိုဟို
ဒီဟိုလက်ခံမှုအပေါ်တွေမှာဒါတွေပေါင်းစပ်လိုက်မယ်ဆိုရင်ကတော့ရခိုင်ရဲ့ဒီရှုပ်ထွေးနေတဲ့အခြေအနေတွေဟာအနည်းနဲ့အများကြီးလာမယ်လို့ကျွန်တော်တို့ပဲယုံကြည်ပါတယ် VOA American ရဲ့ရေဒီယိုနဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားပါ Twitter စာမျက်နှာမှာတော့ VOA Burmese ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ် မတန်ဆွမ်းသူတွေအတွက်လိုအပ်တဲ့အထောက်အကူပေးနိုင်တဲ့အပြင်စတိုင်ကျကျဝတ်ဆင်သုံးဆွဲနိုင်တဲ့ဒီဇိုင်းလာလာပစ္စည်းတွေကို fashion designer တချို့ကထုတ်လုပ်ထားပါတယ်ဒီလိုထုတ်ကုန်ပစ္စည်းတွေခင်းကျင်းပြသတဲ့ပြပွဲအကြောင်းဖိတ်လို့ပြီးတဲ့စပေးပို့ရဲ့သတင်းကိုတော့ MacKibi တွေကလည်းဆက်ထားပါတယ်နားကြောက်လုပ်ပေးတဲ့ဒီထောက်ကူပစ္စည်းကကြောက်စီနဂတ်တစ်ခုလိုပါပဲဒီကြီးကတော့နားမကျတဲ့သူတွေအသက်ရဲ့ဒုက္ခမှုကိုခံစားသိနိုင်အောင်အထူးဖန်တီးထားတာပါမတန်ဆွမ်းသူတွေအတွက်အခုလို fashion ကျကျပစ္စည်းတွေကိုတော့နယူးယောက်မြို့က Cuba Hewitt ဒီဇိုင်းပြလိုက်မှာခင်းကျင်းပြတာထားတာပါဒါတော့ခြေထုလက်တူဒီဇိုင်းသစ်တွေပါဒါမှန်လှုပ်ရှားသွားလာဖို့လိုအပ်တာမျိုးတွေမဟုတ်ဘဲနဲ့ကိုယ်တိုင်လိုလိုလားလားနဲ့ခြေချင်းနဲ့တုံးလို့ရတာမျိုးဖြစ်ဖို့ပါတက်တူးထိုးခြင်းလို့ထိုးတာမျိုးလို့ပေါ့ကနေဒါဒီဇိုင်းကုမ္ပဏီအလီယက်စကာထုတ်လုပ်တဲ့အရောက်သွေးစုံလှပတဲ့ခြေထုတွေဟာတိုက်တင်နီယံခြေထုတစ်ခုကိုအနုပညာလက်ရာတစ်ခုဖြစ်သွားစ
Chiru Tatayare Sura, Pongue Tazia Mamhota, Lala Baba Design Topio, Panditare DPC Riga, Nau Popio, Losha Duala Zinine, Titwe Shesiam Shibu Suram Yupipova. DPC Ri Amibu Digato Jagaro, Letu Jajane Luda, Donaibuva.
Ubuma, Nikomiga, Chalute, Fly East Peninsula, Tangana, Jodi Pinide, Zalna, the outdoor, he designed Lobido, Pandi Taraba, Damele, Panau Balegu, Sipne, Puebe Lobby, Lodolo, Niu, when I out Pandi Tara, Pillu, Dipanegu, Panacita Gaza, Klinger, Itrele, Tone Mare, Dokam, Ochapia, GPS, Weban, Labagaro, Loa, Mimine, Dure, Ami Ayo Chute, Apidamari, Adreba. Lanyo Chalatri Pawan Biro, Badumasu Lana Tito Layone, Di Chalatrigo Tonai Mare. Sigua Bobi Chalame, so you know, DBCDS only Bobita Talamawa. You can create a device that was just from the very beginning. Loam Yasim Minore Dri Tonai Pesit Kugu, a Sava in Pandina Misuin, Dara Nakbaima, Yemami and Pidamari Yo, Tama Pidamariwa, Tonan Himawa. Dita to the Dana Pumu Lungani Lupu Kukama Lurigang with Saito Bila Jara Shivare. Lumu Taiwan Kulong Pala on no low biro, change to do to Pubi Aumila on Lopu Luvare. Pawago, Pumu Luaguzebi, Stanley Tazi met the local Bissiri Adre, Sequa Chetrinaha, Alo Dwele, Juchi Sinina, Piparation. ဒီဝီဒီယိုသတင်းအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေတဲကမြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုတော့မဲအင်ဂျင်နိုင်ငံတင်ဆက်ထားပါတယ် မင်္ဂလာပါရှင်ကမ္ဘာသတင်းတွေမှာဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။ပထမအဆုံးပြောပြချင်တာကတော့ဒီနယူးယောက်တိုင်းသတင်းစာမှာဖော်ပြထားတဲ့စောနိုင်တဲ့ရစ်ချတ်စီပက်ဒေါက်တိုရေးသားထားတဲ့မြန်မာနိုင်ငံမှာသမ္မတသစ်ရွေးကောက်လိုက်ပေမဲ့သူလဲဒုတိယနေရာမှာပါပဲဆိုတဲ့
ကမဲခွဲရေးချေလိုက်ကြပါတယ်။နှစ်နှစ်ကျော်ကြာသမရအဖြစ်တာဝန်ယူခဲ့တဲ့ဦးထင်ကျော်နေရာမှာအစားထိုးတင်မြောက်ခဲ့တာပါ။သမရဟောင်းဦးထင်ကျော်ကိုတော့ရိုးကုန်သာရှိပြီးအာနာမရှိတဲ့ရုပ်သေးသမရရဲ့လို့အများကတမက်ခဲ့ကြပါတယ်။ဒေါ်ဆန်းစုကြည်အနေနဲ့အခုအသက်ရွေးကောက်တင်မြောက်လိုက်တဲ့အသက်60-60နှစ်အရွယ်ဥပဒေပညာရှင်သမရဦးဝင်းမြင့်ကိုလည်းအရင်သမရဦးထင်ကျော်လိုပဲ ဒုတိယနေရာမှာထားပြီးအုပ်ချုပ်စေမယ်လို့ပဲခံမှန်းရပါတယ်။နိုင်ငံရေးကစားကွက်တွေကိုစစ်တပ်ကရေးထားတဲ့အခြေခံဥပဒေကပုံဖော်နေတာဖြစ်ပြီးလေလာသုံးသက်သူတွေကတော့ဒေါ်ဆန်းစုကြည်ကအရက်သားအစိုးရအာဏာကိုဆက်လက်ချုပ်ကန်ထားမှာဖြစ်တဲ့အတွက်ဦးဝင်းမြင့်ကကြီးမားတဲ့ပြောင်းလဲမှုကိုဖော်ဆောင်ပေးနိုင်မှာမဟုတ်ဘူးလို့သုံးသပ်ကြပါတယ်ရှင်။ ဆက်လက်ပြီးတော့ဒီအေယာဝတီအွန်လိုင်းမဂ္ဂဇင်းမှာမိုးမြင့်ရေးသားထားတဲ့ပြည်သူစစ်ခေါင်းဆောင်ကနေပြည်သူလွှတ်တော်ဥက္ကဋ္ဌဖြစ်လာသူဆိုတဲ့အဆောင်မှာပါပြည်သူစစ်ခေါင်းဆောင်ဟောင်းတအူးဖြစ်ခဲ့သူကိုပြည်သူလွှတ်တော်ဥက္ကဋ္ဌဖြစ်လာဖို့ဩစာအာဏာရှိတဲ့ဒေါ်ဆန်းစုကြည်ကအဓိကပံ့ပိုးပေးခဲ့တဲ့အတွက်နိုင်ငံရေးသုံးသပ်သူတွေကမယုံကြည်နိုင်လောက်အောင်ဖြစ်ခဲ့
ဒီမှာအစားထိုးဖို့မတ်လ22ရက်နေ့ကပြည်သူ့လွှတ်တော်မှာမဲပေးရွေးချယ်ခဲ့ကြတာဖြစ်ပါတယ်ပြည်သူ့လွှတ်တော်ဒုက္ခရလည်းဖြစ်စံခိုင်ဖွံ့ဖြိုးရေးပါတီရဲ့အမာခံပါတီဝင်ဟောင်းလည်းဖြစ်ပြီးပြည်သူ့စစ်ခေါင်းဆောင်ဟောင်းလည်းဖြစ်တဲ့ဦးတီခွန်မြတ်ကိုဥက္ကဋ္ဌအဖြစ်တင်မြှောက်ဖို့အာဏာရပါတီ NLD လွှတ်တော်ဥက္ကဋ္ဌဖြစ်လာတာပါ NLDအနေနဲ့ကိုယ့်လူတွေတဲကမရွေးချယ်ပဲအခြားအပြင်ဘက်ကသူတအူးကိုအရေးကြီးတဲ့နေရာမဲပေးရွေးချယ်ခဲ့တဲ့အပေါ် လူအများမကြေမနက်ဖြစ်ခဲ့ကြတယ်လို့ဆောင်းမရှင်ကရေးသားထားပါတယ်တည်သူ့လွှတ်တော်ကိုယ်စားလှယ်လည်းဖြစ် NLD ပါတီ ဘဟု ကော်မတီ ဝင်လည်းဖြစ်တဲ့ဦးထွန်းထွန်းဟိန်ဟာတည်သူ့လွှတ်တော်ဥက္ကဋ္ဌရာထူးနဲ့ထိုက်တန်သူဖြစ်တယ်လို့ပြည်တွင်းသတင်းမီဒီယာတွေကဖော်ပြခဲ့ကြတာပါ Jeffrey Cole ခရီးရန်ဘာသာဝင်ကချင်လူမျိုးဦးတီခွန်မြတ်ဟာရှမ်းပြည်နယ်ကွက်ခိုင်မှာ1950ခုနှစ်ကမွေးဖွားခဲ့ပြီးရန်ကုန်တက္ကသိုလ်မှာဥပဒေဘွဲ့ရရှိခဲ့တာပါ အဓိကသူ့ရဲ့နောက်ကျောင်းမှာ1960ခုနှစ်နှစ်2010ပြည့်နှစ်အထိရှေ့နေကျုပ်ရုံးမှာညွှန်ကြားရေးမှူးတာဝန်ထမ်းဆောင်ခြင်းအရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်မှာကုတ်ခိုင်ပြည်သူ့စစ်အဖွဲ့ကိုဦးတီခွန်မြတ်ကဦးဆောင်ခဲ့တယ်လို့ဆိုပါတယ်။ဒါအပြင်သူဟာ2010ပြည့်ရွေးကောက်ပွဲမှာ ကော်မရှင်အဖွဲ့ဝင်ဖြစ်လဲဆောင်ရွက်ခဲ့ပါတယ်။2010ပြည့်ရွေးကောက်ပွဲမှာစံခိုင်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်အနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ပြီးလွှတ်တော်ရဲကိုရောက်လာတာဖြစ်ပါတယ်။ဦးတီခွန်မြတ်ဟာပြည်သူ့စစ်ခေါင်းဆောင်ဟောင်းတအူးအနေနဲ့ရှမ်းပြည်မြောက်ပိုင်း
ဘေးဆိုင်ခင်းတွေကိုကြီးကျက်ခဲ့သူဖြစ်သလိုမူရင်မှောက်ခိုလုပ်ငန်းလုပ်ကင်ခဲ့သူလို့ဆွဆွဲခံထားရသူဖြစ်ပါတယ်။ သူဟာအရင်ပြည်သူ့လွတ်တော်ဥက္ကဋ္ဌဟောင်းလဲဖြစ်ဗိုလ်ချုပ်ကြီးဟောင်းလဲဖြစ်တဲ့သူရဥွှေမန်းရဲ့လူအဖြစ်အများကသိနေကြတယ်လို့ဆိုပါတယ်။ဒါကြောင့်သူ့ကိုပြည်သူ့လွတ်တော်ဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်လိုက်တာဟာဥွှေမန်းနောက်ွယ်မှာပါဝင်ပတ်သက်နေတယ်လို့မြန်မာနိုင်ငံရေးစောင့်ကြည့်နေသူတွေကတုံ့တက်ကြကြောင်းဆောင်းပါးမှာဖော်ပြထားပါတယ်။နောက်ဆုံးအနေနဲ့ ဖရန်တီယာမြန်မာတည်င်းမဂဇင်းရဲ့အွန်လိုင်းမှာအိုလီဗာစလိုးရေးထားတဲ့အမစ်ဝိုက်စပရက်ခရစ်တစ်ဇမ်အာမီချီဖ်ကောလ်စ်ဖော်နက်ရှင်နယ်ယူနိတီဆိုတဲ့ဆောင်းပါးကိုကောက်နှုတ်တင်ပြခြင်းပါတယ်။တမရော်ကိုနိုင်ငံရေးသိက္ခာကြာဆင်းစေဖို့နီးမျိုးစုံနဲ့ထိုးနဲ့တိုက်ခိုက်မှုတွေရှိနေတယ်လို့တမရော်ကာဝေးရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်က မက်လာ29ရက်နေ့ကကျင်းပတဲ့86သုံးနှစ်မြောက်တမရော်နေ့အခမ်းအနားမေကွန်းမှာထက်သွင်းပြောကြားသွားကြောင်းအစချီရေးသားထားပါတယ်။အခုလိုကာကွယ်ရေးဦးစီးချုပ်ကပြောကြားချိန်တစ်ဖက်မှာတော့ရခိုင်ပြည်နယ်မြောက်ပိုင်းရိုဟင်ဂျာမွတ်စလင်9သိန်းနီးပါးအိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခဲ့ရတဲ့ဖြစ်ရပ်မှာမြန်မာတမရော်ရဲ့ဖိနှိပ်မှုကြောင့်လို့နိုင်ငံတကာအသိုင်းအဝိုင်းကပြင်းပြင်
along a quay dan do nina, pippy, Lumio bada, quetam mishibe, Nyama say mwibi, sisi lolone, Asia nangandri, nak majan yippe, and me lipole, pidurego, gawe uzijoga, daikdon bavare. Do ye megone ma, ye kindin ye patipakago, diai, tetu, yota doja mishibi me, nangangaya, whipan, kangwa murego, yen sign yare, Nyama damaro dread. ဒီလိုတွေအနေနဲ့ပူပေါင်းလက်တွဲဆောင်ရွက်ဖို့လဲထည့်သွင်းပြောဆိုခဲ့တာပါ။ ဒီနေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်သမ္မတအဖြစ်မတ်လ23ရက်နေ့တုန်းကရွေးချယ်တင်မြှောက်ခံထားရတဲ့ဥယျာဉ်မြေဟာသမ္မတအဖြစ်ပြည်အောင်စုလွတ်တော်မှာဒီကနေ့မှာကတိသစာပြုလိုက်ပါပြီ။သမ္မတအဖြစ်ပထမဆုံးပြောကြားတဲ့မင်းကွန်းထဲမှာတော့နိုင်ငံမှာတရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်သိမြင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဒီမိုကရေစီဖက်ဒရယ်ပြည်အောင်စုတည်
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖလိုက်အစ်ပနက်ဆိုရင်တငယ်တာအကျိုးသိဖြစ်နေတဲ့ကြောင်းသားတွေလှလာပါပါဒီဇိုင်းထုတ်ပြီးတော့ဖန်တီးထားတဲ့ရှင်ရှင်ရဲ့လွတ်တော်ကိုယ်စားလှယ်ပဲကော်မရှင်ဥက္ကဋ္ဌတွေနဲ့တက်ရောက်လာကြပါတယ် မြန်မာနိုင်ငံမှာနိုင်ငံတော်လှည့်ဝှက်ချက်အုပ်ဒီနယ်တရားစွဲဆိုခံထားရတဲ့ရိုက်တာစနစ်တော်နှစ်ယောက်ကိုဝါလုံးနယ်ကိုကျော်စိုးဦးတို့အမှုကိုလိုက်ပေးနေတဲ့ဥပဒေအကျိုးဆောင်အဖွဲ့မှာနိုင်ငံတကာလူ့ခွင့်ရှိနေအမောက်ကလူနေလေးပါဝင်လာပါတယ်။ရခိုင်ပြည်နယ်တွင်ဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေခြေနေတွေကိုသတင်းယူရင်းနဲ့ကိုဝါလုံးနယ်ကိုကျော်စိုးဦးတို့2019ခုနှစ်ဒီဇင်ဘာ
ဒီနေ့ကတော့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 
Star Pioneer Company ကပို့ဆောင်ခဲ့တဲ့မြန်မာလူသမားတွေစီးလာတဲ့မှန်လုံနှစ်ထပ်ကမတ်လ30ရက်နေ့မနက်မှာမီးလောင်ခဲ့တဲ့အတွက်လူနေအယောက်20ထက်မနည်းသေဆုံးခဲ့တယ်လို့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့မြန်မာသံရုံးကအတည်ပြုပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံပထမဌာနမြို့နယ်တွေကအမွှေးဖွားအရုပ်တွေထုတ်လုပ်တဲ့ဆက်ရုံမှာအလုပ်လုပ်ဖို့အတွက်လာကြတဲ့မြန်မာနိုင်ငံသား48ယောက်ပါလာတဲ့ဒီဘတ်ကားဟာတက္ကရာအတွင်းမှာမီးလောင်မှုဖြစ်ပွားခဲ့ပါတယ်။28ယောက်ကတော့ထွက်ပြေးလွတ်မြောက်နိုင်ခဲ့တယ်လို့ထိုင်းရာရှိတူကပြောဆိုထားပါတယ်။သတင်းကြေစစ်ကိုတင်ဆက်ပေးခဲ့တာပါ။ဒီနေ့အတွက် VOA TV သတင်းလာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်လေးကိုနေ့စဉ်ည9:00တိုင်းမှာစီစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တင်မပြောင်းခင်ထိလည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလာစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။Winning means being able to come back in 10-15 years and say technology changed Africa.